အခုနှစ်ဇန်နဝါရီလကနေဇွန်လအထိမွန်ပြည်နယ်အတွင်းသွေးလွန်တော်ကွေးရောဂါကူးစက်ဖြစ်ပွားသူပေါင်း1158ဦးအထိရှိခဲ့ပြီး3ဦးသေဆုံးခဲ့တယ်လို့ပြည်နယ်ပြည်သူ့ကျန်းမာရေးနဲ့ကုသရေးဦးစီးဌာနထံကသိရပါဗျ။မွန်ပြည်နယ်အတွင်းသွေးလွန်တော်ကွေးရောဂါဖြစ်ပွားမှုအများဆုံးမြို့နယ်ဟာမော်လမြိုင်မြို့နယ်ဖြစ်ပြီးရောဂါဖြစ်ပွားသူပေါင်း239ဦးရှိခဲ့ကြောင်းရောဂါဖြစ်ပွားမှုဒုတိယအများဆုံးဟာပေါင်မြို့နယ်ဖြစ်ပြီးရောဂါဖြစ်ပွားသူပေါင်း188ဦးရှိခဲ့ကြောင်းပြည်내ပြည်သူကျန်းမာရေးနဲ့ကုသရေးဦးစီးဌာနတာဝန်ရှိသူတို့ကပြောပါရယ်၎င်းကဆက်လက်ပြီးတတိယအဖြစ်အများဆုံးမြို့နယ်ကကြိုင်မရောမြို့နယ်မှာ138ဦးရောဂါဖြစ်ပွားခဲ့ပါရယ်စရုံးထားနဲ့ပြင်စမရောဂါအဖြစ်များတဲ့မြို့နယ်တွေကချောင်းစုံနဲ့တထုံမြို့နယ်တွေဖြစ်ပါတယ်လို့ပြောပါရယ်ဒါအပြင်ကူးစက်ဖြစ်ပွားခဲ့သူတွေအနက်ပေါင်မြို့နယ်ကကလေးငယ်တအူတန်ဖြူစရက်ကကလေးတအူနဲ့ကြိုက်ထုံမြို့နယ်ကကလေးတအူသေဆုံးခဲ့ကြောင်းလည်း၎င်းကဆိုပါရယ်လက်ရှိရာသီဥတုအခြေအနေကမိုးရွာလိုက်နေပြန်ပူလိုက်ဖြစ်နေတော့မိမိရဲ့နေအိမ်နဲ့ပတ်ဝန်းကျင်မှာဖုံးတော်လဲစစ်စနစ်နဲ့ဆောင်ရွက်ထားကြဖို့လိုအပ်တယ်လို့အဓိကကလေးတွေကိုချင်းကိုက်မခံရအောင်သတိပြုကြဖို့တိုက်တွန်းလိုပါတယ်။ကလေးတွေဖျားနာကြမယ်ဆိုရင်လည်းနီးစက်ရဆေးရုံဆေးကန်းကိုအချိန်မီပို့ဆောင်ပေးပြီးဆေးကုသမှုခံယူကြဖို့အတွက်ကိုလည်းတိုက်တွန်းလိုပါတယ်လို့၎င်းကဆက်လက်ပြောပါတယ်။မွန်ပြည်နယ်အတွင်းသွေးလွန်တော်ကွေးရောဂါဖြစ်ပွားမှုနှုန်းများခဲ့တဲ့နှစ်တွေဖြစ်တဲ့2001ခုနှစ်ကသွေးလွန်တော်ကွေးရောဂါဖြစ်ပွားသူ3422ဦးရှိခဲ့ပြီး59ဦးသေဆုံးခဲ့ကြောင်း2013ခုနှစ်ကလည်းရောဂါဖြစ်ပွားသူ3028ဦးရှိခဲ့ပြီး2ဦးသေဆုံးခဲ့ကြောင်း2015ခုနှစ်ကလည်းရောဂါကူးစက်ဖြစ်ပွားသူ9000အထိစံချိန်တင်ဖြစ်ပွားခဲ့ပြီး4ဦးသေဆုံးခဲ့ကြောင်းနဲ့သွေးလွန်တော်ကွေးရောဂါဟာ1965ခုနှစ်မှာမြန်မာနိုင်ငံကိုရောက်ရှိခဲ့ပြီး1980ပြည့်နှစ်လွန်နေကစတင်ကမွန်ပြည်နယ်မော်လမြိုင်မြို့မှာစတင်ဖြစ်ပွားခဲ့ကြောင်းကျန်းမာရေးဦးစီးဌာနမှရှိတဲ့မှတ်တမ်းတွေအရသိရပါဗျ။